င်္ဂလာပါခင်ဗျာထိတ်တန့်ရောက်ပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါမယ်ကျွန်တော်တောင်နောက်ပါခင်ဗျာယရနာဘုံတက္ကသိုလ်က CDM လုတ်ထားတဲ့ဝန်ထမ်းတွေကိုစစ်အုပ်စုကလိုက်လံဖမ်းဆီးနေပြီးဩဂတ်လ20ရက်နေ့ညနေပိုင်းက9ရောက်ဖမ်းဆီးခံထားရတယ်လို့မန္တလေးမြေပြင်တော်လှန်ရေးသတင်းတပ်ဖွဲ့ကထုတ်ပြန်ပါတယ်ဒါအပြင်မန္တလေးမြေပြင်သတင်းတပ်ဖွဲ့တစ်ခုဖြစ်တဲ့Voice of Mandalay ကလည်းယရနာဘုံတက္ကသိုလ်က CDN ဝန်ထမ်းတွေကိုစစ်အုပ်စုကလိုက်လံဖမ်းဆီးနေပြီးအမရပူရမြို့နယ်က၄ရောက်အဖမ်းခံထားရတယ်လို့ဖော်ပြထားပါတယ်။ယရနာဘုံတက္ကသိုလ်ကျောင်းသားများတက်မကကလည်းစစ်ကောင်စီက CDN တွေအပေါ်တကြောပြန်905အပါအဝင်မတရားပုံမှန်တွေနဲ့ဖမ်းဆီးဖို့ကြိုးပမ်းလာတာတွေရှိနေတာကြောင့် CDN ဝန်ထမ်းတွေအနေနဲ့လုံခြုံရေးသတိပြုရှောင်ရှားဖို့နဲ့နီးစပ်ရာ CDN ဝန်ထမ်းတွေကိုယရနာဘုံကျောင်းသားကျောင်းသူတွေနဲ့ပြည်သူတွေကစောင့်ရှောက်ပေးကြဖို့တိုက်တွန်းနှိုးဆော်ကြောင်းထုတ်ပြန်ထားပါတယ်ခင်ဗျာ။တနင်္သာရီတိုင်းဘိတ်ခရိုင်ဘက်ကတရမတနင်္သာရီတိုင်းဘိတ်ခရိုင်တနင်္သာရီမြို့နယ်ကော်မပြင်းကြီးရွာနာမှာအဂုလ19ရက်နေ့မော်လွေတနင်္သာရီကစစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တို့အပြန်အလှန်တိုက်ပွဲဖြစ်ပွားခဲ့ပြီးတော့နှစ်ဖက်ထိခိုက်မှုရှိခဲ့တယ်လို့သိရပါတယ်။စစ်ကောင်စီတပ်နဲ့တောင်ပိုင်းသူရဲကောင်းတွေကာကွယ်ရေးအင်အားစု SWDF တို့နှစ်ဖက်တိုက်ပွဲပြင်းထန်ခဲ့ပြီးစစ်ကောင်စီတပ်က2ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့အဲ့ဒီဖွဲ့ရဲ့ထုတ်ပြန်ချက်ထဲမှာပြောထားတာပါ။စစ်ကောင်စီတပ်ကပစ်ခတ်တဲ့လက်နက်ကြီးကြောင့် SWDF ရဲ့အင်ဘော3ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့လည်းပြောပါတယ်။ကော်မပြင်းကြီးရွာကဒေသခံတအူးကလည်းနှစ်ဖက်အပြန်အလှန်ပစ်ခတ်မှုတွေဖြစ်ပွားခဲ့ပြီးတော့ရွာသား2ဦးလည်းဖမ်းဆီးခံထားရတယ်လို့ပြောပါတယ်။ဒီတိုက်ပွဲမဖြစ်ခင်ကဗဒမြားကြီးရွာကနေကော်မပြင်းကြီးရွာကိုဥယျာဉ်ခြံလုပ်ငန်းတွားရောက်လုပ်ကိုင်တဲ့ဒေသခံ2ဦးကိုစစ်ကောင်စီတပ်ကဖမ်းဆီးထားပြီးတော့အခုချိန်အထိပြန်မလွတ်သေးသလိုမိသားစုနဲ့လည်းဆက်သွယ်မရသေးဘူးဆိုပြီးဒေသခံတွေကပြောပါတယ်။အခုဆက်လက်ပြီးတော့အေယာဝတီတိုင်းဟင်းသဒါမြို့နေဒူရကျေးရော်နဲ့လက်ပံစုကျေးရော်အနီးမှာဩဂတ်လ20ရက်နေ့ညပိုင်းကပေါက်ကွဲမှုတစ်ခုဖြစ်ပြီးအမျိုးသား2ယောက်သေဆုံးသွားတယ်လို့ဒေသခံတွေကပြောပါတယ်။အသက်30ကျော်အရွယ်အမျိုးသား2ယောက်မှောင်းနှင်လာတဲ့ဆိုင်ကယ်ဘုံပေါက်ကွဲခဲ့တာဖြစ်ပြီးအခင်းဖြစ်ပွားတဲ့နေရာမှာအမျိုးသား2ဦးလုံးပွေးရှင်ပြီးသေဆုံးသွားတယ်လို့ဒေသခံတွေကပြောပါတယ်။အဲဒီလိုပေါက်ကွဲမှုအပြီးမှာစစ်ကောင်စီတပ်တွေနဲ့ရဲတွေရောက်လာပြီးစစ်ဆဲမှုတွေလုပ်ခဲ့တယ်လို့လည်းဒေသခံတွေကပြောပါတယ်ခင်ဗျာ။ရှားရွမြို့နယ်ဘက်ကတရေနဲ့ဆက်ချင်ပါတယ်။ကင်းနီပြည်နယ်ရှားရွမြို့နယ်ရှမ်းကယားနယ်စပ်မှာရှိတဲ့စစ်ကောင်စီတပ်ရဲ့ခြေကုပ်စခန်း point အမှတ် 9350 ဒေသခေါ်တငူးဆူစခန်းကိုကင်းနီတပ်မတော်နဲ့ KNDF B17 B14 တို့ကသိမ်းပိုက်နိုင်ခဲ့တဲ့ဆိုပြီး KNAC ကဒီကနေ့ဩဂုတ်လ21ရက်နေ့မှာထုတ်ပြန်ထားပါတယ်။အဲ့ဒီရှားရွမြို့နယ်မှာရှိတဲ့တငူးဆူစခန်းကို KNDF ပူးပေါင်းတပ်ဖွဲ့ကဗျူဟာမြောက်တိုက်ခိုက်ခဲ့တာကြောင့်စစ်ကောင်စီတပ်ဖွဲ့ကအဲ့ဒီစခန်းကိုအပီးပိုင်းဆုတ်ခွာခဲ့ပြီးတော့စခန်းကိုမိရှို့ဖျက်ဆီးနိုင်ခဲ့လို့ထုတ်ပြန်ထားပါတယ်ဆရာနာသိမ့်ပြီးတဲ့နောက်ရှားရော့မြို့နယ်အတွင်းစက္ကစဂျာစကန်အပါအဝင်ခြေကုပ်စကန်ရှစ်ခုသိမ့်ပိုက်ရရှိခဲ့တယ်လို့ပြောပါတယ်ရှင်အခုဆက်လက်ပြီးတော့တစ္ဆာဦးခီးတဲ့တင်ကာအက်စပရက်ပေါ်မှာအန်ဖိုးတနက်အပါအဝင်လက်နက်တွေတွေ့ခဲ့တယ်ဆိုပြီးစစ်ကောင်စီကကားရင်မောင်းရင်နှောက်လိုက်နဲ့ကားဂိတ်စည်ရဲမနှစ်ဦးကိုဖမ်းဆီးထားတယ်လို့သိရပါတယ်ဩဂတ်လ19ရက်နေ့ကရန်ကုန်ရေဦးပြေးဆွေးနေတဲ့တစ္ဆာဦးခီးတဲ့တင်ကားကိုမုံရွာမြို့နေရေအိုးစင်ကျေရွာနီးမှာစစ်ကောင်စီတပ်ဖွဲ့ကတားဆီးစစ်ဆေးခဲ့တာဖြစ်ပါတယ်။ရင်မောင်းတချို့ရဲ့ပြောပြချက်အရဩဂတ်လ19ရက်နေ့ကစစ်ကောင်စီတပ်ဟာရန်ကုန်ရေဦးပြေးဆွေးနေတဲ့ခီးတဲ့တင်ကား၅စီးကိုတားဆီးပြီးမုံရွာနာမခစစ်တိုင်ဘောလုံးကွင်းအတွင်းမှာစစ်ဆေးခဲ့တယ်လို့သိရပါတယ်။အဲဒီနောက်ည6နာရီလောက်မှတော့ကြံကား၄စီးကိုပြန်လှုပ်ပေးခဲ့ပြီးတစ္ဆာဦးမော်တော်ရင်မောင်းနဲ့ရင်နှောက်လိုက်တော်ကိုဖမ်းဆီးထားတာဖြစ်ပါတယ်။တစ္ဆာဦးရန်ကုန်ကားဂိတ်ကစည်ရဲမအမျိုးသမီးနှစ်ဦးကိုလေစစ်ကောင်စီကဖမ်းဆီးသွားတယ်လို့ဤဆက်သူတွေကပြောပါတယ်အာနာသိန်းစစ်ကောင်စီကလက်တလုံးမှာစကိုင်းတိုင်းအတွင်းကခရီးသည်တင်ကားတွေအပါအဝင်အင်စီကားတွေကိုပါအတင်းအကျပ်စစ်ဆဲမှုတွေလုပ်နေပြီးပြီးခဲ့တဲ့ရက်ပိုင်းကလေစကိုင်းတံတားထိတ်မှာအာဂါဒရင်ဘော်ကလက်နက်တွေမိတယ်လို့စစ်ကောင်စီဘက်ကထုတ်ပြန်ပါတယ်အဲ့ဒီဖြစ်စဉ်မှာစစ်ကောင်စီတပ်ရဲ့ပြစ်ခတ်မှုကြောင့်ခီးတွားပြည်သူတို့တချို့သေဆုံးခဲ့တဲ့ဖြစ်ရဖြစ်ပွားခဲ့ပါတယ်ခင်ဗျာ
နေပြည်တော်မှာရှိတဲ့ဌာနဆိုင်ရာအဝင်ကိအလုံးမှာမိုင်းရှာဆက်တက်စင်မှုစစ်ကောင်စီညွှန်ကြားတဲ့တဲ့မှာအနာသိစစ်ကောင်ဆောင်တွေနဲ့တက်တွင်ထိပ်ပိုင်းကားဆောင်တွေနေထိုင်ရာနေပြည်တော်ခရိုင်မြို့နယ်အစဌာနဆိုင်ရာတွေအလုံးရဲ့အဝင်ကိမှာလက်ကင်မိုင်းရှာဆက် hand matter detector ကိုဝယ်ယူတက်စင်ကြဖို့စစ်ကောင်စီတွေကညွှန်ကြားထားပါတယ်။မြစီမကလက်ခံရရှိထားတဲ့ညွှန်ကြားစာမှာတော့အနာသိစစ်ကောင်စီလက်အောက်ခံနေပြည်တော်ကောင်စီရဲ့နေပြည်တော်အစဌာနဆိုင်ရာတွေအလုံးကိုအဂုလ18ရက်နေ့ရက်စွဲနဲ့ပေးဖို့ညွှန်ကြားထားတာပဲဖြစ်ပါတယ်။လက်ကင်မရှာဆက်တစ်ခုကိုမြန်မာငွေ 9,000 ကျပ်တန်အထိအများဆုံးဝယ်ယူနိုင်ပြီးတော့ဝယ်ယူမဲ့ရေအတွက်ကို19ရက်နေ့နောက်ဆုံးထအကြောင်းပြန်ရမယ်ဆိုပြီးပါရှိပါတယ်။လက်ရှိမှာစစ်ကောင်စီတပ်ဖက်ကအင်အားချိနဲ့နေပြီးသူတို့ရဲ့နောက်ဆုံးခံစစ်ဆီးဖြစ်တဲ့နေပြည်တော်ကိုအသေးအတန်ကောက်ွယ်နေကြရကြောင်းနေပြည်တော် PDF တာဝန်ရှိသူတို့ကလည်းမျက်စိမှာကိုပြောပါတယ်။နေပြည်တော်ကစစ်ကောင်စီနောက်ခံရုံးဌာနဆိုင်ရာအဝင်ကိတ်တွေမှာလက်ကင်မရှာဆက်တွေတက်စင်မှုဟာကာကွယ်ရေးတပ်ဖွဲ့ရဲ့တိုက်ခိုက်လာနိုင်မှုကိုကြိုတင်ကောက်ွယ်တဲ့သဘောလည်းဖြစ်တယ်ဆိုပြီးသိရပါတယ်။အခုဆက်လက်ပြီးတော့ပြည်တွင်းသတင်းလွှာတွေကိုနားဆင်ကြရမှာဖြစ်ပါတယ်။အာဏာသိမ်းစစ်ကောင်စီဥက္ကဋ္ဌမင်းအောင်လှိုင်ကနိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်အပေါ်အထူးအခွင့်အရေးပေးပြီးနေအိမ်လိုအဆောင်နဲ့ထားရှိကြောင်းပြောပေမဲ့မြစီမကစုံစမ်းတွေ့ရှိချက်တွေကတော့သူပြောကြချက်နဲ့ကွေလွင်နေပါတယ်စစ်ကောင်းဆောင်မင်းအောင်လိုင်ကကုလသမဂအတွေ့အမှုရှုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်မစ်နော်လင်းဟေစာနဲ့တွေ့ဆုံရမှာအဲ့ဒီလိုပြောကြခဲ့တာဖြစ်တဲ့လို့စစ်ကောင်းစီရဲ့ဩဂတ်လ19ရက်နေ့ကထုတ်ပြန်တဲ့သတင်းစာမှာဖော်ပြပါတယ်ဒေါ်အောင်ဆန်းစုကြည်ကိုထိမ့်သိမ့်ထားတဲ့အစောင်းအုံမှာအလျားပင်20အနံ12ပယ်ရှိပြီး2021ခုနှစ်ဒီဇင်ဘာလလောက်ကဆောက်လုပ်ခဲ့တာလို့နေပြည်တော်အချုပ်ထောင်အတိုင်းအဝိုင်းနဲ့နှိစက်သူကပြောပါတယ်အိမ်တော်လိုမျိုးသူ့ကိုအရင်ထားတဲ့ပုံစံမျိုးတာမန်လူတယောက်နေတဲ့အိမ်မျိုးတော့မဟုတ်ပါဘူးမိသားစုကိုဟာကိုစောင့်နေတဲ့အိမ်နဲ့ကတော့အနည်းဆုံးကတော့အေးရကွန်တော့ဘာတော့ပေးတင်ပါတယ်တကယ်အသက်အရွယ်အားဖြင့်ပေါ့ဒါပေမဲ့သူတို့ကအဲ့ဒီလိုပေးတာမရှိပါဘူးလို့နေပြည်တော်အရှုပ်ထောင်အတိုင်းအဝိုင်းနဲ့နှိစက်သူကပြောပါတယ်ပန်ကာလေးပဲပေးထားတော့အဲ့ဒီတော့ပူရင်တအားဒုက္ခရောက်ပါတယ်အဲ့ဒီတော့သူ့ရဲ့အသက်အရွယ်နဲ့သူ့ရဲ့အခြေအနေကတအားပူတဲ့အခါဘလို့မှသူမခံနိုင်ပါဘူးအဲ့ဒါတွေနဲ့သူကြုံနေရပါတယ်လို့ဆက်ပြောပါတယ်စစ်တပ်ကအာဏာသိမ်းလိုက်ပြီးနောက်နိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ကိုနေပြည်တော်အတွင်းကတည်တဲ့နေရာတစ်ခုမှာအတူနေထိုင်သူ၈ယောက်နဲ့အတူထိန်းသိမ်းခဲ့တာဖြစ်ပြီး2022ခုနှစ်ဇွန်လ22ရက်နေ့မှာဒေါ်အောင်ဆန်းစုကြည်ကိုနေပြည်တော်အရှုံးထောင်အတွင်းမှာရှိတဲ့တည်တဲ့အဆောက်အုံတစ်ခုကိုပြောင်းရွှေ့ခဲ့တာဖြစ်ပါတယ်အခမ်းမပါပါဘူးအိတ်ခမ်းလည်းမပါပါဘူးအဲ့ဒီမှာအိတ်တဲ့နေရာကလိုက်ကလဲတွေနဲ့ကာထားတယ်လို့သိရပါတယ်နောက်တစ်ခါပန်ကာပါတယ်ရေရှိုးခမ်းအိမ်သာပါတယ်အဲ့ဒါတော့ပါတယ်အဆောက်ဦးကမှန်ပက်လေနဲ့ကာထားတဲ့အဆောက်ဦးအပြင်ကနေမြင်ရတဲ့အဆောက်ဦးဖြစ်ပါတယ်လို့နေပြည်တော်အရှုံးထောင်နဲ့နှိစက်တဲ့တဲ့ရင်းမြစ်ကမြစီမာကိုပြောပါတယ်ဒေါ်အောင်ဆန်းစုကြည်အတွက်အမျိုးသမီးထောင်ဝန်ထမ်း3ယောက်ထားပေးတာပြီးအဲ့ဒီအမျိုးသမီး3ယောက်နေထိုင်ဖို့အတွက်အဆောက်အုံကိုဒေါ်အောင်ဆန်းစုကြည်နေထိုင်ရာအဆောက်အုံနဲ့မနီးမဝဲမှာစောက်လုပ်ပေးထားပါတယ်ဒေါ်အောင်ဆန်းစုကြည်နေထိုင်ရာအဆောက်အုံရဲ့ဘေးနှစ်ဖက်မှာထုံးအဖြူတုတ်ထားတဲ့အုတ်တိုင်းတွေရှိပြီးဘယ်တစ်ပင်ဘယ်အကာအကွယ်မှမရှိဘဲဟင်းလင်းပြင်ဖြစ်နေတာပါဒါကြောင့်အတိုင်မခင်ပုတ်ကိုဟာအပူဒဏ်ကိုခံစားခဲ့ရပြီးအခုလအစပိုင်းလောက်ကစပြီးစစ်ကောင်စီဘက်ကလိုအပ်တဲ့နေရာတချို့မှာလိုက်ကာတွေတပ်ဆင်ပေးခဲ့ပါတယ်။နိုင်ငံတော်ရဲ့အတိုင်မခင်ပုတ်ကိုကိုသတ်မှတ်ထားတဲ့နေရာအပြင်ဘက်ကိုလမ်းလျှောက်ထွက်ခွင့်ပေးထားပေမဲ့အတိုင်မခင်ပုတ်ကိုကသူကိုထိန်းသိမ်းထားတဲ့အဆောက်အဦအတွင်းမှာပဲလမ်းလျှောက်လေရှိတယ်လို့သိရပါတယ်။အသက်89နှစ်အရွယ်နိုင်ငံတော်ရဲ့အတိုင်မခင်ပုတ်ကိုဒေါ်အောင်ဆန်းစုကြည်အနေနဲ့လက်ရှိမှာစစ်ကောင်စီဘက်ကဆွတ်ဆွေးထားတဲ့အမှုပေါင်း10မှုအတွက်ထောင်ဒဏ်18နှစ်ချမှတ်ခံထားရပြီးကျန်အမှုကိုမှုကိုဆက်လက်ရင်ဆိုင်နေရဆဲဖြစ်ပါတယ်ခင်ဗျာမကွေးတိုင်းရေစကြိုမြို့နယ်ဘက်ကတဲ့မှာမကွေးတိုင်းရေစကြိုမြို့နယ်ရေလေကျွန်းဒေသတောင်ဘက်ခြံကကြေးရွာတွေကိုစစ်ကောင်စီတပ်ဝင်ရောက်မိရှို့ရမှာအင်ဂျီ600နီးပါးမီးလောင်ပြကျသွားပြီးတော့အဖိုးဖွားနှစ်ယောက်လည်းမီးတဲ့ပါသွားကြောင်းသိရပါတယ်ရေလေကျွန်းဒေသကမင်းရွာမှာပြူစောထီတွေနဲ့အတူတူအတိုင်းစခန်းချထားတဲ့စစ်ကောင်စီတပ်အင်အား100ဟာဩဂုတ်လ15ရက်ကစပြီးစစ်ကြောင်းထွက်ပြီးတော့ကြေးရွာတွေထဲဝင်ရောက်မိရှို့နေခြင်းပဲဖြစ်ပါတယ်မိရှို့နေရမှာနှိခုတ်ရွာမှာအသက်80ကျော်အဖိုးဖွားနှစ်ဦးဖြစ်တဲ့ဦးမြင့်နဲ့ဒေါ်တင်မြင့်တို့ဟာနေအတွက်မှာမိရှို့ခံထားရကြောင်းသိရပါတယ်
လေခေါကိုစစ်ကောင်စီတပ်တွေဝင်တော့မပြေးနိုင်ပဲကြံခဲ့တဲ့ဖိုးဘွားနှစ်ယောက်ပဲမိတဲ့ပါသွားတာလားမိရှုလိုက်တာလားတော့မသိဘူးသူတို့ပြန်ထွက်သွားတော့အယိုးစုတွေပဲပြန်တွေ့ရတော့တယ်ဆိုပြီးလေခေါရွာသားတို့ကပြောပြပါတယ်အဲ့လိုမိရှုခံရရမှာငတ်တော်ရောရွာကအင်ဂျီ300ကျော်လေခေါရွာက180နေပါနဲ့ရေဝါစင်တဲပေါတော်ကြီးရွာကနေအိမ်တွေပါဝင်ပါတယ်အဲ့လိုစစ်ကြောင်းထိုးနေတဲ့စစ်ကောင်စီတပ်စစ်ကြောင်းကိုဩဂုတ်လ18ရက်နေ့မှာဒေသခံကာကွယ်တပ်ဖွဲ့တွေကရေဝါကြီးရွာနဲ့ငတ်တော်ရောကြီးရွာကြားမှာတိုက်ခိုက်ပြီးစစ်ကောင်စီတပ်သားအနည်းဆုံး10ဦးသေဆုံးပြီးတော့ကာကွယ်တပ်ဖက်ကတအုပ်တင်ရရရှိကြောင်းဩဂုတ်လ18ရက်နေ့မှာပြည်သူ့ကာကွယ်တပ်ဖွဲ့အစ်စကြိုမျိုးနဲ့ပကဖကတိုက်ပွဲသတင်းထုတ်ပြန်ထားပါတယ်စစ်ကောင်စီတပ်ဟာရေလက်ကျွန်းဒေသမင်းရွာမှာပြူစောထီတွေနဲ့ပူးပေါင်းပြီးအထိုင်ချနေတာဟာတလကန်ကြားမြင်ပြီးဖြစ်ပြီးအခုဩဂုတ်လလယ်မှာတော့စစ်ကြောင်းထိုးမှွှင်းနှောက်နေခြင်းဖြစ်ပါတယ်အဲဒီစစ်ကြောင်းထိုးရမှာပေါတော်ငတော်ရောရေရွာနေရင်ကျွန်းညိုနဲ့ပေချမ်းရရွာနေနီရွာကဒေသခံ1000ကျော်နေရက်ကနေတင်းရှောင်နေကြရပါတယ်အခက်ခဲကတော့စားနေရက်ခါနဲ့ဆေးဝါးပေါ့အခုတော့အနားပလယ်မှာရှိတဲ့ကြေးရလေးတွေကရှိတာလေးတွေချက်ပြုတ်ကျွေးနေကြတယ်ပြဆိုပြီးရေလက်ကျွန်းဒေတာရဲ့စစ်ဆောင်တို့ကပြောပါတယ်မြန်မာရေဒီယိုရဲ့ဒီကနေ့တင်ပြနေကြတော့ဒီလောက်ပါပဲမြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ဘေးကနေကင်းဝေးပြီးကိုစိတ်နှပါကျန်းမာချမ်းသာပါစေလို့မြန်မာရေဒီယိုအဖွဲ့သားတွေကဆုတောင်းမြတ်တာပို့တာလိုက်ရပါတယ်မြန်မာပြည်သူတွေနဲ့အတူရည်တည်နေမဲ့မြန်မာရေဒီယိုပဲဖြစ်ပါတယ်နားဆင်ကြတဲ့သူတွေအားလုံးကျန်းမာကြပါစေရှင်